ပါဖြစ်လို့နိုင်ငံရေးဝင်လောက်လဲပါဖြစ်လို့လွတ်တော်ကိုယ်စားလှယ်ဝင်ရွေးခန့်တယ်လဲဖြစ်ရောပါလုံးပါလေပေါ့နော်ချုပ်ပြီးပြမင်းဆိုတော့လှုပ်စရာနှစ်ခုရှိတာပေါ့ပထမတစ်ခုကတော့အားလုံးကလက်ခံနိုင်တဲ့နိုင်ငံရဲ့ခင်ချင်းတစ်ခုဖြစ်လာဖို့အတွက်လှုပ်ရမယ့်ဟာပေါ့ဒါတော့နိုင်ငံရေးကိစ္စပေါ့ဟိုကပြည်နယ်လှုပ်တော်ဖြစ်တဲ့ကြောင့်ဒီရမယ့်ရာဒူးနဲ့ပေါ့ရွေးချယ
nai na de a myai shi phwe sibo chi kan upade ya zaya hne ma pa de ha de lo lu ya de da ne so hlut tok ku se de tyao de ne pi lo ma de ka lo so ya phwe de yauk khe me so lu shi yin di pi taw su so ya ne sat sat pi lo ma na tat san ya win yi thana ma ne lo pai kwe de bo ma lo lu ya da de shi so au chou yi ba yin ni bo na so da de lo lu ya de bo lo lu ya de khai ja do ဘာတွေလုံးမလဲလို့ဒီနည်းနည်းတိတိကျကျတိတိချာပြောလို့ရှိရင်နံပါတ်1ကတော့စီးပွားရေးကဏ္ဍပေါ့နော်။အော်မော်ဘီနယ်ကစီးပွားရေးရအထိနာလာတာ10နှစ်ကျော်လောက်ရှိပြီ။အနည်းဆုံး10နှစ်ဝန်းကျင်ရှိပြီပေါ့။အော်မော်ဘီနယ်စီးပွားရေးလို့ပြောတဲ့ခါကျလို့ရှိရင်ဒီရာဘာစီးပွားရေးပေါ့။ရာဘာစီးပွားရေးကတော့အထိနာခဲ့ပြီ။အထိနာပြီးတဲ့ခါကျတော့ပြန်ပြီးနန်လန်ထူနိုင်မှုလို့ရယ်ပေါ့။ဘယ်လိုပြန်လုပ်ကြမလဲပေါ့။အဲ့တော့ဒီနေရာမှာစဉ်းစားတာရာမာစီးပွားရေးပေါ့နော်။ပြန်လဲတွန်းတင်မှုကတက္ကနာသသပြီးတော့မှဒေသတစ်ခုလုံးရဲ့ဥမာပြည်နယ်တစ်ခုလုံးရဲ့စီးပွားရေးတစ်ခုလုံးကိုပြန်တွန်းတင်ဖို့ကသက်သက်ပေါ့ဆိုအဲ့နှစ်ခုအခြေဆက်မမိပေါ့ကြံတဲ့စီးပွားရေးကဏ္ဍတွေလည်းပါမယ်အဲ့ဒီစီးပွားရေးကဏ္ဍကိုဖူဖူတက်တက်ကိုလှုပ်သွားတဲ့ခါကျလို့ရှိရင်လေဒီလူမှုစီးပွားဘဝနဲ့ဒီတဘောက်ပေါက်မချင်မပြည့်ယွင်းအောင်ပြီးတော့မှမူဝါဒတွေချရသွားမယ်ပေါ့နော်အဲ့ဒီမူဝါဒတွေပေါ်ထွက်လာအောင်လှုပ်သွားမယ်အဲ့ဒီမူဝါဒတွေပေါ်ထွက်လာရင်အဲ့ဒီမူဝါဒနဲ့အညီလှုပ်သွားမှာပေါ့အထူးသဖြင့်ကတော့ခုနကသဘာဝပတ်ဝန်းကျင်နဲ့စီးပွားရေးပတ်ဝန်းကျင်ကိုမထိခိုက်စေတဲ့ဒေသန္တရကိုအခြေပြုတဲ့စီးပွားရေးပုံစံအသစ်မျိုးလေးပြန်ချနိုင်မှုပေါ့နော်အဲ့ဒါလေးတွေကိုလည်းဖိပြီးတုံပြီးလှုပ်သွားမယ်ပေါ့နော်အဲ့ဒါလိုစဉ်းစားရတယ်နောက်တစ်ချက်ကျွန်တော်အနေနဲ့ကအားစိုက်ချင်တာကတော့ဒီစီမံတရားကိစ္စပေါ့လေစီမံတရားကိစ္စဘာဖြစ်လို့စီမံတရားကော်မတီမှာဥက္ကဋ္ဌပေါ့လေလှုပ်ခဲ့တယ်9နှစ်ပေါ့9နှစ်လှုပ်ခဲ့တာကြတော့ဘာလို့အတွေ့အကြုံလေးလည်းရှိတယ်နောက်တော့ကိုကိုတိုင်လှုပ်ချင်တာလေးတွေလည်းရှိတယ်ရှိတဲ့ခါကျတော့အဓိကလှုပ်ချင်တာကဒါစီမံတရားကိစ္စလို့သာအလွယ်တကူပြောရတာပေါ့နော်ကျွန်တော်တကယ်ဖြစ်ချင်တာကဒေသန္တရအစိုးရပေါ့ဆိုလိုတာကဖက်ဒရယ်ဒီမိုကရေစီနိုင်ငံကိုသွားမယ်လို့ပြောတဲ့ခါကျတော့ရှိရင်အဲ့ဒီဖက်ဒရယ်ဒီမိုကရေစီနိုင်ငံရဲ့အခင်းကြီးပါလေအစိုးရကတခုထက်ပိုတယ်ရှိတယ်တခုထက်ပိုတော့ပေါ့အဲ့တော့ဗဟုအစိုးရရှိမယ်နောက် sub national level government လို့ခေါ်တဲ့မြန်မာပြည်မှာလို့ဆိုရင်ပြည်နယ်နဲ့တိုင်းဒေသကြီးအစိုးရတွေရှိမယ်နောက်တစ်ဆင့်ကဘာလို့ဆိုတော့ဒေသန္တရအစိုးရပေါ့ local government နေပုံလာဖို့ရှိတယ်ပေါ့ဆိုတော့2008အခင်းကျင်းအောက်မှာဆိုလို့ရှိရင်တော့လေဒီဒေသန္တရအစိုးရကိုဖော်ဆောင်ဖို့အတွက်တန်တဲ့စိတ်ခုမှုတော့ရှိတယ်နိုင်ငံရေးလုပ်ရင်2008ဖွဲ့စည်းပုံဥပဒေကိုပြောင်းလဲပြစ်နိုင်မယ်ဆိုလို့ရှိရင်လေဒါကိုပို့အောင်လုပ်သွားမယ်အဲ့ဒါတွေမဖြစ်လာသေးဘူးဆိုလို့ရှိရင်လေဒီ2008အခင်းကျင်းအောက်မှာပဲခုနဒေသန္တရအစိုးရနီးပါးလောက်လောက်ကင်ဆောင်ရွက်နိုင်မယ်ဒီစီပင်သားရာကြီးကဏ္ဍကိုတိုးမိပြီးလှုပ်သွားမယ်ပေါ့ဆိုလိုတာကအရက်ဘက်ကရွေးကောက်တင်မြှောက်ပြီးတော့မှစီမံခန့်ခွဲကိုယ့်ဘာသာကိုယ်ရပ်တည်ပြီးတော့မှစီမံခန့်ခွဲအုပ်ချုပ်နိုင်တဲ့ဒီကျွန်တော်တို့ပြောတဲ့ independent governing body တစ်ခုမျိုးဖြစ်လာဖို့ပေါ့နော်အဲ့ဒါလှုပ်သွားဖို့ရှိတယ်